မျိုးသားနဲ့အမျိုးသမီးလိမ်မှုကိစ္စပြုကြတဲ့အခါမှာအကာအကွယ်လည်းမတုံ့မိလိုက်သလိုဆေးလည်းမတောက်မိတဲ့အတွက်ညှော်လင့်မထားတဲ့ကိုယ်ရလာတက်ပြီးတော့ဘဝရဲ့တိုးတက်မှုနဲ့မှအခက်ခဲများစွာနဲ့နှောင့်နှေးသွားနိုင်ပါရှင်။လူတိုင်းဟာဘဝမှာတစ်ချိန်တစ်ခါတော့မှားတတ်ကြပါလေ။သူသမီးကြီးသားတွေကြမှာမိနစ်ပိုင်းတွင်အချက်နေကြုံမိသွားတဲ့အခါမျိုးမှာဆိုရင်အပြော်ကနေအပြက်မဖြစ်ဘူးတော့လိုအပ်ပါမရှိ။ဟဲ့ယောက်ျား၊ရှင်ဆိုညက်ဆင်းလာတယ်။ဟုတ်တယ်မိမကြီး၊ကိုတို့တမောင်ဆောင်လိုက်ရအောင်။အိမ်အောင်ကြပြီးအတူတူနေတဲ့ချိန်မှာအကာအကွယ်တွေသတိတားနည်းလမ်းတွေအသုံးမပြုတဲ့အခါတရီတားစီတောက်တုံးရဲ့သုံးရက်နဲ့ထပ်မရောခဲ့မယ်ဆိုရင်ညှော်လင်မထားတဲ့ကိုယ်ရလာတတ်ပါတယ်။ဒါကြောင့်အဆစရရစဉ်သက်မဖြစ်သေးတဲ့အချိန်မှာကိုယ်ဝင်ရလာတာဟာလေကိုယ့်ရဲ့အနာဂတ်အစီအစဉ်တွေအားလုံးဟာရွေးချော်သွားတတ်ပါရှင်။အရွယ်ရောက်လာတဲ့အခါလူတိုင်းအတွက်လိမ်မှုဆက်ဆံခြင်းဆိုတာကြုံလာရမှာအသေးချာပါပဲ။ဖြစ်ပြီးမှပြင်ဖို့ခက်တာတဲ့ကိုယ်တိုင်လုံလောက်တဲ့ set education နဲ့ကျန်းမာရေး knowledge ရှိထားဖို့အပြင်အရေးပေါ်တရီတားစီကိုဝယ်ယူဖို့အတွက်လုံးဝမရှက်ပါနဲ့နော်ဆိုးရွားလာမယ့်အနာဂတ်တွေဖြစ်ပေါ်မလာဖို့အတွက်ဆိုရင်တော့ခဲတုလိုအပ်ပါတယ်အရေးပေါ်တရေတားဈေးဖြစ်တဲ့ခဲတုကိုလိမ်မှုကိစ္စပြုပြင်ခြင်းတောက်သုံးရန်လိုအပ်ပြီးတော့ကြံတလုံးကိုတော့12နာရီတွင်တောက်သုံးရမှာဖြစ်ပါတယ်ဒိုးဈေးကတော့82နာရီထက်နောက်မကျပဲတောက်ရမှာဖြစ်ပါတယ်ရှင်စောနိုင်သမျှစောပြီးတောက်မယ်ဆိုရင်တော့ပို့ပြီးထည့်ရောက်ပါတယ်တင်းမွားတရားဖြောင်းပြအရေးပေါ်တိုင်းအတွက်ခဲတု